ကျွန်တော်ကဘယ်လိုပြောအောင်လဲဆိုတော့အရင်တော့ကျတော့ကျွန်တော်ဒီလိုအပျော်လေးတွေပဲတင်ပြတယ်ပေါ့နော်အပျော်လေးတင်တယ်ဆိုတော့ကိုကလည်းပြောမယ်ဆိုတော့ကျွန်တော်ကဆိုင်းမျိုးမျိုးပေါ့ဆိုင်းမျိုးမျိုးဆိုင်းစရာမျိုးမျိုးဆိုတော့ကျွန်တော်ကအဲ့သွေးလေးပါလာမှာပေါ့နော်အဲ့သွေးပါလာတော့ကျွန်တော်အဲ့လိုမျက်ခွက်ပြောင်းလာကြိုက်တယ်အော်ဖိုးအရဆိုင်းစရာပေါ့နော်ကျွန်တော်ကလူချင်းတော့သွေးပါလာတော့မသိဘူးအဲ့တော့အဲ့ဒီသွေးပါလာတော့ကျွန်တော်အဲ့လိုတေယုတ်ဆောင်နဲ့အဲ့လိုအမျက်ခွက်တွေပြောင်းပြောင်းနေကျွန်တော်တဖြည်းဖြည်းလုံရင်းနဲ့လှုပ်လာရင်းနဲ့ပေါ့နော်ကျွန်တော်ဒီလိုလမ်းကြောင်းပေါ်ရောက်လာတယ်ပေါ့ရောက်လာတော့ဩဒါအောင်ငါအတက်မွေးဝမ်းကြောင်းအနေနဲ့လှုပ်ကြည့်မယ်ကိုကလည်းဒါနဲ့ပတ်သက်ပြီးတော့အရန်ဟိုဘယ်လိုပြောမလဲ passion ရှိတယ်ဗျာရှိရောအဲ့လိုမျိုးဟောငါလှုပ်ကြည့်လိုက်မယ်ဆိုပြီးတော့ကျွန်တော်အဲ့လိုတဆင်ချင်းစီပေါ့ဟိုမှာကျွန်တော်တဆင်ချင်းစီတေယုတ်ဆောင်တင်တယ်တော့တက်ဖူးတာတော့မဟုတ်ပေမဲ့ကျွန်တော်တေယုတ်ဆောင်ပညာရဲ့လေးလာတယ်ပြီးတော့ဘသူတွေဘယ်လိုမျိုးလုံနေကြလဲပြီးတော့ကိုထက် senior level ကြားရလူတွေကျွန်တော်ဘယ်လိုမျိုးပေါင်းတင်ပြီးတော့တို့တို့ရှေ့ကဘယ်လိုပညာယူရမလဲအဲ့လိုတဆင်ချင်းနေယူပြီးတော့ကျွန်တော်ဒီ casting လေးလဲလျှောက်တယ်ပေါ့လျှောက်လျှောက်လျှောက်ပြီးတော့အခုကျွန်တော်နဲ့အဆင်ပြေတဲ့ဒီ series မှာကျွန်တော်ဝင်ရိုက်တယ်ဝင်ရိုက်ပြီးတော့ဒါလည်းဒီ Canal Plus Back ကလူတွေကကျွန်တော် character နဲ့ light တယ်ဆိုတော့တို့က casting ခေါ်တာလဲပါတာပေါ့တို့လည်းကျေးဇူးတင်ပါတယ်အဲ့တော့ဒီဟာကနေပြီးတော့ကျွန်တော်တဆင်ချင်းနေတက်လာရင်းနဲ့ဒီတရုတ်ဆောင်လောကတွေကိုကျွန်တော်ရောက်လာတာပေါ့နော်အခုဆိုရင်တော့ခေါင်းလေးတော့ရောက်ပြီးတော့ထင်ပါတယ်တဖြည်းဖြည်းချင်းစီပေါ့ဟုတ်အာကျွန်တော်အဘိုးပေါ့ကျွန်တော်အဘိုးကဟိုဟာအလင်းကားကျော်စွာဥဟံပါဥဟံပါဥဟံပါမျိုးမျိုးပေါ့နော်သူကအဖွားကကျတော့သမီးပေါ့သူ့ရဲ့သမီးဒါပေမဲ့အဖွားကဆက်မလုပ်ဖြစ်ပဲနဲ့ကျွန်တော်ကလည်းကြတော့မှဒီဟာကထပ်ပြီးတော့အဲ့လိုမျိုးဘယ်လိုပြောမလဲထပ်လုပ်ဖြစ်သွားတာပေါ့နော်အဖွားလက်ထက်ကစပြီးကျွန်တော်တို့အဲ့မျိုးမျိုးကတိတ်ပြီးတော့ဟိုစိုင်းနဲ့ပတ်သက်ပြီးလည်းမလုပ်ဖြစ်တော့ဘူးပြီးတော့ဒီအနုပညာပတ်သက်ပြီးလည်းမလုပ်ဖြစ်တော့ဘူးပေါ့ဟုတ်မမီခဲ့ဘူးအဖိုးကဟုတ်စောတယ်ပေါ့နော်တော်တော်လေးစောတယ်ပြီးတော့သူကပြောရမယ်ဆိုဟိုးဟိုးအရင်ဆိုင်းပြောမလဲ generation တော်တော်စောတယ်ပေါ့နော်အဲ့ generation နဲ့ဆိုတော့ကျွန်တော်လည်းတော်တော်ဝေးกว่าပါပဲပေါ့ဟုတ်ပြီးတော့ကျွန်တော်ကငငယ်ကအဲ့လိုအငိမ့်နေဆိုင်းနေကြည့်ရဝါသနာပါတယ်ဒါပေမဲ့တော်တော်အသက်ကြီးရဲ့အထိကျွန်တော်ကအဲ့ဆိုင်းမျိုးဆိုတာမသိရသေးဘူးမသိဘူးဆိုတာကအဖိုးတက်ပေါ်တော့ချိန်ထားရပေါ့နော်ဒါပေမဲ့အဖိုးဘာလို့လဲမသိဘူးပေါ့အရင်မိပါတယ်လည်းမပြောဘူးပြောတော့တဖြည်းဖြည်းအဲ့လိုချင်းချင်းဝါသနာပိုင်းဝါသနာပိုင်းတည်းမှာနောက်ပိုင်းနည်းနည်းအသက်လေးရလာတော့အဲ့နဲ့ပြောပြရပါတော့เนี่ยดีโลပဲဆိုတော့မှာဩအဲ့လိုလားအားကြောင့်မဖြစ်မဲ့ထင်တယ်ဆိုပြီးတော့ကျွန်တော်ကဘာလို့ဆိုတော့ကျွန်တော်ကအရင်ရက်ခွက်ပြောင်းရတာကြိုက်တာပါဆိုတော့ဖြစ်နိုင်တာတော့ကျွန်တော်အဲ့လိုလူရှင်တော်သွေးပါလာလားတော့မသိဘူးဘိုးကတော့စိုင်းစရာပဲဟုတ်အဲ့လူရှင်တော်စမ်းစားပဲဘာနဲ့ဘူးဖြစ်နေတာပေါ့ဟုတ်တယ်ကျွန်တော်ကအဲ့လိုဒီလူတွေပေါ့နော်ကျွန်တော်ပတ်ဝန်းကျင်မှာရှိရကျွန်တော်ကအဲ့လိုလူတွေကိုလိုက်ကြည့်ရတာဝါသနာပါအဲ့လိုကိုယ်နဲ့ပေါင်းတဲ့သူပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်အဲ့လိုဒီလူတွေရဲ့တို့ဘာတွေလုပ်တက်လဲတို့အမှုရာတွေကိုကျွန်တော်ကပြောရမယ်ဆို copy လုပ်တာပေါ့သူရဲ့အမှုရာတွေကိုကျွန်တော်ကလိုက်ပြီးတော့အတူယူပြီးတော့ကျွန်တော်အဲ့ရပဲပြန်တင်တာပေါ့ကျွန်တော်အဲ့လိုတရုပ်ဆောင်တင်တိုင်းတက်တက်တာမျိုးတော့မရှိဘူးအဲ့လိုလူတွေဟန်ဆောင်ပြနေတာကိုကျွန်တော်ကကြည့်ပြီးတော့ကျွန်တော်တို့ဟန်ဆောင်လို့လိုက်ဟန်ဆောင်လိုက်တာအဲအလဲချက်မှလေးကြောက်ကိုပြောလို့ copy လုပ်ပြီးတော့ခွေရလေးရှိတယ်ချက်မှကျတော့ကိုယ်ကနေကိုမြင်ပြီးတော့ကိုယ်ပါတော့ဟာကိုယ်ပါဟာဟာအဲ့ကြာကျွန်တော်ကပေါ့နော်ဘယ်လိုပြောမလဲဒီပေါ့အဲ့တို့ကို copy လိုက်တဲ့အရာတို့ဟိုဘယ်လိုပြောမလဲလူတွေအမြင်မှာမုန်းစရာကောင်းလည်းကောင်းတယ်လေဒါပေမဲ့ကျွန်တော်ကအဲ့ဒါကိုချစ်စရာကောင်းဘယ်လိုလုပ်ရမလဲအမြဲစဉ်းစားတယ်။ဘာလို့ဆိုတော့ကျွန်တော်ကလူတယောက်ကိုလူတွေဝိုင်းမုန်းနေတာထက်လူတယောက်ကိုချစ်နေတာကိုကျွန်တော်ပိုသဘောကျတယ်။အဲ့တော့တို့အတွက်ကိုကျွန်တော်ဘယ်လိုလုပ်ရရင်တို့ကိုပါချစ်သွားမလဲဆိုတော့အဲ့လိုအမူအရာလေးကိုကျွန်တော်စဉ်းစားပြီးတော့ပြောရရင်တော့ pocket ရလောက်တာပေါ့နော် pocket ရလောက်တာကိုကျွန်တော်အဲ့လိုဟိုအတာဝါပြီးတော့အဲ့လိုကိုအမူအရာကိုဝပိုင်းအမူအရာရေလို့တော့မဟုတ်ဘူးဒါပေမဲ့တို့ကိုကိုကချစ်စေခြင်းနဲ့စိတ်နဲ့လှုပ်လိုက်တဲ့အမူအရာလေးပဲဟုတ်အာဖြစ်မိရဆိုတော့ကျွန်တော်ကအမှန်တိုင်းပြောရင်ကျွန်တော်ကဟိုပေါ့နော်ကိုကလည်းအဲ့လိုမျိုးလိုက်ပြီးတော့တခါလေကြာရင်အဲ့လို troll လုပ်တယ်ပြီးရင်လို့ရှင်ပြောရတယ်ဒါပေမဲ့ကိုကအဲ့လိုလှုပ်လိုက်တယ်ဆိုတာကအာဒီလူပေါ်မြင်နေတဲ့အမြင်ကိုကျွန်တော်ကအပြောင်အပြက်သဘောလေးနဲ့ဟိုအပြက်သဘောဆောင်တာပေါ့နော်အဲ့လိုရှင်တခါပြအပြက်သဘောဆောင်ပြီးကျွန်တော်ကလှုပ်တာပေါ့နော်တချို့မြင်တာကြတော့တို့ကကြတော့တမယိုးကြမြင်ကြတာကျွန်တော်လည်းတခါလေမြင်နေဥမာပေါ့နော်ဒီကိစ္စတစ်ခုကတခုခုမှားနေပြီဆိုတော့ကျွန်တော်ကမှန်တာမြင်ခြင်းလည်းမြင်နေလိမ့်မယ်အဲ့အဲ့ချိန်မှာကိုကမှားတာသွားလှုပ်လို့ရှင်ဒီလူတွေကကြတယ်ကိုဘလိမ့်ပါပဲလေဘာလို့ဆိုတော့အာဒါမှန်နေဟောင်မင်းကမှားတာလှုပ်တယ်ဆိုတော့အဲ့တော့ဒါလူကတယောက်ကိုတမျိုးစီရှိရဲ့ဆိုတော့တို့လည်းဘာလို့ဆိုနောက်ဆုံးစဉ်းစားကြည့်ရင်ကျွန်တော်တို့ကဟိုပေါ့နော်အိမ်မှာအဖေနဲ့အမေရှိနေအောင်တခါလေအဖေနဲ့အမေကအဖေကတမျိုးစဉ်းစားတယ်အမေကတမျိုးစဉ်းစားတယ်အဲ့တော့အဲ့နှစ်ယောက်ကိုအဆင်ပြေအောင်ကျွန်တော်တို့လှုပ်ရတယ်အဲ့နေရာမှာရင်ကျွန်တော်ကတော်တော်နောကြည့်နေတော့အဲ့လိုဒီလိုမျိုးပေါ့နော်ကိုတကယ်လို့တစ်ခုလှုပ်လိုက်တယ်အကယ်လို့များပေါ့ဥမာ10ယောက်မှာ10ယောက်လုံးကအေးမဟင်းရင်ဒါတော့မှားနေပြီဆိုရင်ကျွန်တော်လက်ခံတယ်ဒါပေမဲ့အဲ့လိုမဟုတ်ပဲတယောက်နှစ်ယောက်ကအာထားပါတော့ခုနကပြောသလိုပဲ blame တာပဲဖြစ်ဖြစ်အဲ့လိုမျိုးဝင်ပြောရဆိုလို့ကျွန်တော်ကအဲ့လိုမကြည့်တော့မကြည့်တော့ဆိုတာအကယ်လို့သူကကိုယ့်ကိုဟိုပေါ့နော်ဝေဖန်ထားတာဝေဖန်တာဆိုတာဗာလေးလှုပ်လိုက်ရင်ကောင်းမယ်အေးမဟင်းရင်ဆိုရင်တော့ကျွန်တော်ကဖတ်တယ်ပြီးရင် comment reply လုပ်ပေးတယ်အဲ့လိုမှမဟုတ်ပဲ blame အာမင်းကဘာညာဆိုရင်ကျွန်တော်လည်းပါညာမကြည့်တော့ဘူးကြည့်တော့ဒါက तू อ่ะ तू လည်းဆဲကျင်တာဟုတ်တယ်လေကိုလည်းနားလေကိုလည်းတခါလေကြာရင်အကောင့်တူတွေဖွင့်လာတာပဲအဲ့လိုကိုမကြည့်နဲ့လက်ကောင်ရှောက်ဆဲတာပဲဒါကလူရဲ့ဒါစိတ်ထွက်ပေါက်ပဲအဲ့အချိန်မှာကိုကအဲ့ဒါကြီးသွားဖီလိုပြန်ပြီးတော့လုံမယ်ဆိုရင်အာဟိုမှာအခုခစ်စားလို့ဗါလေ live တွေတင်ပြီးတယောက်တောင်းတော့ချကြရတာလားပြင်းကြာပြီးဘာလို့မှလဲလူပေါ်တူတူလေးကိုနော်လှုပ်တော့အဲ့လိုမလှုပ်အရင်တော့ကတော့ကျွန်တော်ရှိတယ်
ရှိတယ်ဆိုတာကအရင်တော့ကျတော့ကျွန်တော်ပေါ့နော်အဲတိတ်ပြီးတော့ကျွန်တော်အရင်ကြီးအဲ့လိုလူတွေမလောက်ခင်တော့ကျတော့ကျွန်တော်အဲ့လိုအရင်တော့ဆိုရင်ကျွန်တော်အဲ့လိုဟိုလိုအမျိုးသမီးရေးရတော့ဘာလို့လဲငငယ်တော့ပေါ့နော်ညှိဘူးသေးတယ်ပေါ့အဲနောက်ပိုင်းကျတော့ကျွန်တော်ဆင်ကျင်လာတာပေါ့နော်ကျွန်တော်ပြီးတော့အဲ့လိုတစ်ဖက်သားကိုကျွန်တော်အရင်ထိကြိုက်စေမဲ့ဟာဘယ်တော့မှမလုပ်ခဲ့ဘူးမလုပ်ခဲ့တဲ့အတွက်ကြောင့်မလို့ဟိုအဲ့လိုသူတို့ကို troll ခံရတဲ့လူကလည်းသူတို့နားလေတယ်တခါလေဆိုသူတို့အဲ့ဒီလူတွေနဲ့လည်းကျွန်တော် friend ဖြစ်သွားတယ် friend ဖြစ်သွားရဆိုတာခင်သွားရပေါ့နော်အဲ့လိုသူတို့မကြိုက်ဘူးဆိုကျွန်တော်ချက်ချင်းပြောတယ်ကျွန်တော်ပြန်ဖြတ်ပေးမယ်ချက်ချင်းပြောပါဆိုရင်သူတို့ကရတယ်ဒါကအပျော်သဘောအပြတ်သဘောနဲ့ပဲလှူထားဖြစ်တဲ့အတွက်ကြောင့်မို့သူတို့လည်းနားလေပေးပြီးတော့ကျွန်တော်အဲ့လိုပေါ့နော်ခွင့်ပြုချက်တောင်းစရာတော့မရှိခဲ့ပေမဲ့နားလေမှုလေးယူပြီးတော့တော့လုပ်ခဲ့တယ်တောက်လျှောက်ပေါ့နော်အကောင်လုံးဟုတ်ဟာစိတ်ရင်းနားလေပါပေါ့အဲကျွန်တော်ကတော့ပျော်တယ်ဘာဖြစ်ဆိုတော့ဟိုဘောဥမာစိတ်ညစ်နေမယ်စိတ်ညစ်နေမယ့်အချိန်မှာကိုဒီမျက်နှာကြီးပဲမြင်လိုက်တော့ तू ပျော်သွားတယ် तू စိတ်ညစ်လို့ပေါက်ကရဥမာထားပါတချို့ဆို depression ဝင်တဲ့လူတွေရှိမယ်တချို့ဆိုအရန်စိတ်ညစ်နေတဲ့အချိန်လည်းရှိမယ်ဘာလို့မိသားစုရေးရလူမျိုးရေးအကုန်လုံးဖက်ဖက်ကအဆင်မပြေတဲ့အချိန်မှာဆိုတော့ကျွန်တော်ကဒီလိုမျိုးတလွဲ့လွတ်လိုက်လို့သူတို့ပျော်သွားတယ်ဆိုတဲ့စိတ်ကိုကျွန်တော်ကယူရတဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ပြောရမယ်ဆိုလို့ရှိရင်ရတယ်ဘယ်လိုပဲထင်ထင်ဒါပေမဲ့ကျွန်တော်ဒီဘက်မှာလည်းပေါ့နော်ဒီလိုမျိုး series တွေရိုက်မယ်ပြီးတော့အတီတရုပ်ဆောင်လည်းဖြစ်မယ် villain လည်းဖြစ်ရှင်လည်းဖြစ်မယ်အဲအဲ့လိုမျိုးတွေလုပ်တဲ့နေရာမှာလည်းကိုကအကောင်းဆုံးပေါ့စူးစမ်းပြီးတော့လုပ်ကြည့်မယ်အဲမှာဝေဖန်ပေးကြပါဦးလို့ဟုတ်အဲ့ဒါကကြတော့ကျွန်တော်ကအရင်ပြောရမယ်တော်တော်အရင်တုန်းကကြတော့ကျွန်တော်ကပေါ့နော်နာမည်ပြောင်းကျွန်တော်အမျိုးဆုံးသုံးတယ်အခုကြတော့ဟိုပေါ့အဲ့ဒီကြားထဲမှာဒီ K drama တွေခေစားရယ်ပေါ့နော်ခေစားတဲ့အချိန်မှာကျွန်တော်ကအဲ့ဒီ K drama နဲ့ပတ်သက်တယ်ဘာလို့ကျွန်တော် K drama နဲ့အရင်ကြည့်တယ်အရင်လည်းကြိုက်တယ်ပေါ့ဘာလို့အပန်းဖြေတယ်ဗျာအဲ့ဟာလေးတွေကြည့်ရတာကိုစိတ်ပန်းဖြေစေရတော့အားလေးကြည့်ပြီးတော့ကျွန်တော်ကအဲ့ထဲမှာပေါ့နော်အဲ့လီဒါဘူးဆိုတာရှိရယ်ကျွန်တော်အရင်တော့ဇပင်ပုံစံပေါ့အဲ့သူ့ဇပင်ပုံစံကအမှန်တော့အဲ့လိုထားပြင်းနေမတူတော့မတူပါဘူးဘယ်တော့မှလည်းတူမှာမဟုတ်ပါဘူးအဲ့ဒါမဲ့ဒါဟိုပေါ့နော်အားပေးတဲ့လူတွေကဒါတူတယ်ပေါ့နော်တစ်ချက်တစ်ချက်သွားကြည့်စင်တယ်ပေါ့အဲ့လိုမျိုးမူးနေတဲ့အချိန်ချင်းပိုစင်တယ်တဲ့ပြောကြတယ်အဲ့တော့အဲ့လိုစင်ရင်းနဲ့ကျွန်တော်အပြင်မှာခေါ်ကြတာအာဟိုလီလောင်ဦးရဲ့အရှိအာလီပြီးတော့အေးမင်းဟင်းဆိုအေးဆိုလီအေးလီအေးဆိုအမှန်တော့သူကဆဲကျင်လို့ခေါ်တာဖြစ်နိုင်တယ်တိလားဒါမဲ့ကိုကလည်းအေးခေါ်ရင်းခေါ်ရင်းနဲ့အဲ့မှာ line ပေါ်ထိပါရောက်သွားပြီးတော့အဲ့တော့အကုန်လုံးကအဲ့လိုကျွန်တော်ပုံတမုံတင်ပြီးဒါအာလီအေးလီအေးဆိုပြီးတချို့ရတယ်လဲဆဲလို့လို့လို့ဘာလို့လဲဒါပဲပြောဖို့ကောင်းတယ်လေဟုတ်တယ်မလားအကုန်လုံးဒါချစ်ချစ်ခင်ခင်နဲ့ကျွန်တော်ဆဲလဲဆဲခံရတယ်လို့အဲ့လိုနာမည်ပြောင်းလေးလက်ဖြစ်တယ်ဆိုတော့စင်ပြပါတယ်လို့ဟုတ်ဒါကိုကဟာတာအနေနဲ့လုပ်တယ်ကွာချက်ကအများကြီးရှိတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီပေါ့နော် Facebook ပေါ်ပဲဖြစ်ဖြစ်ဒါပေါ့ TikTok ပေါ်ပဲဖြစ်ဖြစ်ဘယ်ပေါ်ပဲဖြစ်ဖြစ်ဒီလိုရိုးရိုးတန်းတန်းတင်လိုက်တဲ့ဗီဒီယိုတစ်ခုနဲ့ဒီလူအများကြီးပေါ့ကျွန်တော်တို့အများကြီး CV ဆိုတော့ဒါရက်ပေါင်းများစွာရှိတယ်အဲ့တော့ပညာရှိတဲ့လူတွေအများကြီးလည်းပါတယ်အဲ့လိုအများကြီးနဲ့အလုပ်လုပ်ရတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီပေါ့နော်ဟို when you want လို့ခံစားရတယ်ပေါ့ဥမာဘဲအချိန်မှာကိုကဘယ်လိုမျိုးဟိုအစင်းနေပြင်ဆင်ထားရမယ် dialogue ကိုဘယ်လိုကြက်ထားပေးရမယ်ပြီးတော့ဘဲအချိန်မှာဘယ်လိုမှုပြောင်းလိုက်ရမယ်ဆိုတဲ့ဟာတွေကဒီ series ရိုက်တော့မှပဲသိရတာပေါ့เนาะအဲ့တော့အများကြီးကွာခြားပါတယ်ပြီးတော့ဟိုကို level တစ်ခုမြင့်သွားတယ်လို့လည်းခံစားရတယ်ပေါ့ကျွန်တော်အဲ့လိုတဖြည်းဖြည်းချင်းစီနဲ့အဲ့လိုတိဆောက်ပြီးတော့ကျွန်တော်အဲ့လိုတရုပ်ဆောင်လောက်ကတွေဝင်နေရပေါ့เนาะဟုတ်ကဲ့အဲ့ကျွန်တော်ကနောက်ပိုင်းဆိုကျွန်တော်ကနောက်ပိုင်းပိုဆိုးသွားဖို့ပဲရှိပါတယ်စတဲ့မှာကျွန်တော်ပေါ့နော်အခုဒီမှာပေါ့နော်ကျွန်တော်ဒီနောက်ထပ်6လ9လမှာကျွန်တော်အဲ့လို series တစ်ခုရိုက်ဖို့ရှိတယ်။ Apple ရှိရာကတော့ဘာလို့ရမလဲဆိုတော့ကျွန်တော်ကဒီ body နဲ့တော့မရဘူးပေါ့ body building လုပ်ရမယ်။အဲ့ဒီအတွက်ကြောင့်မို့ကျွန်တော်အဲ့လိုအချိန်ယူပြီးတော့အခုဒီ Urban Studio မှာကျွန်တော်အဲ့လိုအခုတစ်လကျော်လောက်ရှိပေါ့ကျွန်တော်တေချာလာဆော့ရဲဒီက trainer နဲ့တေချာဆော့ပြီးတော့ကျွန်တော်အဲ့6လမှာလာမယ် series တစ်ခုအတွက်ကိုကျွန်တော်ပြင်ဆင်နေရအများကြီးပေါ့နော်အများကြီးစိတ်ရောလူရောပြီးတော့အစားအသောက်တွေရောမစားကျင်မဲ့လဲစားနေရတယ်ပေါ့နော်။ဂျင်လေးလည်းအများကြီးဆော့နေရတယ်ပေါ့ဟုတ်ဟုတ်ဟုတ်ရှိပါတယ်ဘာလို့ဆိုတော့ကျွန်တော်အဲ့လိုလေရိုက်ကြည့်အောင်ပဲပေါ့နော်ဘာလို့ဆိုတော့ဟိုအမြဲတမ်းဒီလိုမျိုးဟုတ်ပါတယ်ဟိုကိုပျော်နေတာကိုပျော်နေတာတခြားလူလည်းပျော်စီရဲဒါပေမဲ့တခါလေကျတော့ဒါကိုယ့်ရဲ့ဒီလုံနိုင်တဲ့စွမ်းအားပေါ့ကျွန်တော်လည်းဒါလေးတွေချပြချင်သေးတယ်ဆိုတဲ့ပုံစံပေါ့ဥမာထားပါတော့ဟိုပေါ့နော်တရုတ်ဆောင်ဆိုလို့ပဲမဲ့လေကျွန်တော်ကအဲ့လိုမျိုးကြီးဟိုချက်ချင်းဝင်လိုက်ပြီးတော့ဟာငါတရုတ်ဆောင်ဖြစ်ပြီဆိုတာမျိုးတော့မရှိဘူးအဲ့တော့ကျွန်တော်ဖြည်းဖြည်းချင်းစူးစမ်းပြီးတော့လုံမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကစောင့်ကြည့်ပြီးပို့လဲမျှော်လင့်ပါတယ်လို့ပြီးတော့အတီလည်းလာမှာမဖြစ်တာတော့မဖြစ်ဘူးဒါပေမဲ့ဖြစ်အောင်တော့လုပ်အောင်ပါပေါ့ဆိုတော့မဖြစ်နိုင်တာကိုဖြစ်အောင်လုပ်မှလည်းဆရာကြီးဖြစ်မှလေမဟုတ်ရင်ဒါကလူတိုင်းလုံနိုင်တဲ့အရာကိုကလုံးမယ်ဆိုလို့ရှိရင်တော့ဒါလူတိုင်းကကိုယ်ကိုလည်း respect ကတော့ရှိမှာမဟုတ်ဘူးလေအဲ့တော့ကိုက respect ရှိအောင်ဆိုလို့ရှိရင်တော့ကိုကကိုစူးစမ်းမှာပေါ့ဒါပေမဲ့ရည်ရောရည်နေရမှာပဲဟုတ်ခက်ခဲမှုတော့ရှိရပါဘူးဆိုတော့အမြဲပြောင်းချော်နေရအောင်ဆိုတော့ဟုတ်
ကောင်းပါလေကြာသူကတော့ပျော်နေရဗောသူကပျော်လို့တော့ဝါလာတယ်မိန်းကလေးတွေပျော်ရင်ဝါတယ်လေအဲသူကတော့အခုဝါလာတယ်အေးဆေးပဲတခါလေးကြာရင်တခါလေးကြာရင်တော့အဆင်ပြေပြီမဲ့တခါလေးကြာရင်တော့သူပါတခါလေးအဲ့လိုကို့ဘယ်လိုပြောမလဲသူတခါရည်ရဲတွန့်ချဘူးရယ်အဲ့လိုပရန့်ရိုက်တယ်ဆိုပြီးတော့ရည်ရဲတွန့်ချတာအဲ့ဒါအဲ့နေရသူကအဲ့လိုအလှအပြင်ထားတာအဲ့လိုဟိုကပွဲတက်ဖို့ဆိုပြီးပြင်ထားတဲ့ဟာကျွန်တော်မသိပဲနဲ့ပရန့်ဆိုပြီးတော့ဖုန်းကြီးကရည်ရဲတွန့်ချကုန်းမော်လည်းတက်လာတက်လာတီးလိုက်တာဆိုတာအဲ့နေရဆုပ်ပြတ်တက်ပြီးစပင်လေးလည်းဆွဲခံလိုက်ရတယ်အဲ့ဒီဟာတော့အမှတ်တရပါပဲဟုတ်ဘယ်နေရာတော်တော်ကြာတယ်သူတပတ်လောက်ရှိမယ်ထင်တယ်ကောက်တယ်တပတ်လောက်ကောက်ပါတယ်ဟုတ်တော့အစမလုပ်ဘူးမလုပ်ဘူးဆိုတော့တัวကကြတော့တัวအတီပဲသွားတာပေါ့နော်တัวအတီသွားအများနောက်ပိုင်းကြတော့တัวကိုယ်နဲ့နေတာများပြီးတော့ပြောမယ်ဆိုရင်တော့တန်ခါနိုင်တန်ခါမိုးစွန်းနိုင်ပို့ဆိုသူလည်းတဖြည်းဖြည်းကို့လိုပဲကပြက်ကချုံနဲ့တိမပေါ်တတော်ဖြစ်လာပြီကိုယ်လည်းအဲ့လိုပေါ့ဟိုချစ်သူကပေါ်တတော်ဆိုတော့လည်းသူလည်းပေါ်တတော်ဖြစ်လာပေါ့အဲ့တဲ့စိတ်တူကိုတော့အစအရေကတူတယ်တัวကအဲ့လိုကင်မရာရှေ့ရောက်ရင်အဲ့လိုမျိုးပြောင်းရမှာပဲတัวကအဲ့လိုဟိုနည်းနည်းဟိုဖြစ်တာပေါ့နော်အခုနောက်ပိုင်းတော့သူလည်းတတော်ပြောင်းလာပြီကိုတော်ထိုးထိန်ရတော့မယ်တင်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ် idea လည်းပေးရသွားမလို့ကောဟုတ် idea ဆိုတော့အဲ့တော့ဘယ်တော့ဘယ်လောက်ပြောင်း support လုပ်ပေးလဲကိုယ့်ရဲ့ team ကိုသွားနေရလမ်းကြောင်းပေါ့အကုန်လုံးပါပဲအကုန်လုံးတော်များများပြောရမယ်ဆိုလို့ရှိရင်အဲ့လိုတရားမှာဆိုလို့ရှိရင်တရားနီးပါးလောက်ကိုပေးတယ်သူဘာလို့ဆိုတော့စေရောကိုပါတစ်ခါကြရင်သူအဲ့လို shooting တွေလည်းတောက်လျှောက် live ဆောင်ပေးတယ်တည်တည်ချာချာပေါ့နော်ဟိုအစအဆုံးသူထိတ်ခဲလုပ်ပေးတယ်ပေါ့ဒီဟာသူအပိုင်းရတော့တကယ်ဘယ်လိုပြောမလဲ girlfriend material ပါပဲရပါမယ်ဆန္ဒဟုတ်တေးဥစားမိုင်းအောင်ဆွဲမသွင်းဘူးဆွဲမသွင်းဆိုတော့ဘာလို့ဆိုတော့ဟိုပေါ့ကိုကဒီဘက်မှာလှုပ်လေဆိုလို့ရှိရင်သူလည်းအဲတခြားတစ်ခုပေါ့ဘာလို့ဆိုတော့တယောက်နဲ့တစ်ခုစီလှုပ်ထားတော့မှာပဲအဆင်ပြေမှာဘာလို့ဆိုနှစ်ယောက်ထဲတစ်ခုဆိုလို့ရှိရင်ဒီတစ်ခုကတကယ်လုံးဝအဆင်မပြေရဲ့အချိန်ကြလို့ရှိရင်နှစ်ယောက်လုံးအဲဒုက္ခရောက်မှာဆိုလို့ဒါပေါ့နော်ဒါတယောက်တစ်ခုစီနည်းနည်းလေးအဲလိုခွဲခြားထားပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဝန်နာပါစီပိုင်းမျိုးဆွေးစင်ဘာလို့ဆိုအဲ့လိုလမ်းကြောင်းမှားလဲရောက်မှာဆိုရယ်လေဘာလို့ဆိုကိုဒါလောက်ရမှာဖြစ်တဲ့အတွက်ကြောင့်မသူလဲဒါလောက်ရမှာဆိုတော့ကျွန်တော်မရှိဘူးအဲ့တော့သူလဲအဆင်ပြေတယ်လို့လုပ်စီခြင်းတယ်ဟုတ်ဟုတ်ကဲ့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 ဟုတ်ကဲ